Ladies and gentlemen, I'm Sangha. My name is Juan Fokulor, again from sandy.org with a brand new Luxon or PHP with Laravel 5. Okay, and I'm going to talk to you polymorphic relation. Polymorphic relation Okay.
ဟုတ်ပါအလုပ်လုပ်ပါမိတ်ဆွေကိုနားလေခြုံနားလေတော့အချိန်ပေးရတယ်ဗီဒီယိုအမြန်မကြည့်နဲ့တခုအေးစီးနားလေအောင်တရက်လောက်ချိန်ကြလဲရတယ်เนาะဆက်ဆရာကြီးလောက်တရက်လောက်တော့ချိန်ကြရတယ်နေเนาะအခေကအဲ့ဒါကျွန်တော်ကစမယ် Incredible, we did it. Good post too. Good guy in the Incredible, we did a great job. Okay, good guy, good post in the cool user ID one be a bit well. Commentive time up, post or not. ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တတ်မှတ်ခြင်း user idea 1 ဟုတ်ပြီနော်ပြီးတော့ကျတော့မှာဒီ user idea 1 ပြီးတော့သူ့ပေးမဲ့ post ကကျတော့
compatible idea ကြတော့ two ဘာကြောင့်လဲဒီမှာဒီရဲ့ compatible idea two လေးเนาะဒီမှာလာချိန်တယ်ဟုတ်ပြီနော်ပြီးရင် तू ပေးတဲ့ comment ရပြီပြီးတော့ तू ပေးတဲ့ table name နဲ့ तू ကဘယ်လိုပေးတော့ user ဒီမှာလာပြီးဒီ post အတွက်ရေးနေမှာလား comment အဲ့တော့ဒီမှာလာပြီးတော့ post table ဆိုပြီးတော့ရှင်းရမှာဟုတ်လို့ဒီမှာမှာเนาะ user မှာတော့ပြတာ user မှာကျွန်တော်ပါလားမပါဘူးအော်ရှင်းပြအကင်းနောက်ခေါက်ထည့်ရှင်းပြပါကျွန်တော်အဲ့တော့ထားလိုက်ကျွန်တော်က post ကပြလို့မရအောင်ပြလို့မရတော့ကျွန်တော်ဒီဘက်ကပဲလမ်းပြမယ်ဟုတ်ပြီနော်ဒီဘက်ကလမ်းပြမယ်ဆိုတော့ comment တို့လို့တက်မယ်အဲ့တော့ good post လို့ရေးလိုက်တယ်ဘသူကလဲ user id 2 ပါ user id 2 ပါဆိုတော့ဒီကောင်ပေါ့စူးစူးပါပေါ့ဟုတ်မလား user id 2 ပါအဲ့တော့ပြီးတော့ तू ကဘမပူပါလမ်းပေးတာလဲ post တွေပဲမှာလမ်းပေးတာလေဟုတ်ပြီနော် post တွေပဲပြီးရင်ဘယ် comment တွေပဲ id ဘယ်လောက်မှာပေးရလဲ1မှာပေးတာလေဟုတ်ပြီနော်အဲ့ဒါဆိုစူးစူးပါpost တွေရဲ့ id 1ရှိတဲ့နေရာမှာ comment ပေးခဲ့တဲ့ good post လို့အဲ့ဒါဒီ id 1ရှိတဲ့အဲဒါရဲ့ကောင်ကဘာလို့ရေးထားအောင်အောင်ရေးထားတဲ့ကောင်ပေါ့အေးအဲ့ဒါပဲအဲ့ပုံစံတိုင်းတော့တခြားတယ်ဆိုတော့အဆုံးကဘုံညာဘယ်ဘက်ကတော့ပြရလို့လွယ်ရောတာเนาะအဲ့တော့နောက်ခုကျွန်တော်ကြည့်ကြည့်မယ် user id 1ကပဲဟုတ်ပြီနော်အဆုံးကဒီမှာ2ကပေးရအောင်အကြီးအဆုံးကလည်းကျွန်တော်ပြောရ1နဲ့2နဲ့မှားတယ်ကျွန်တော်ဟိုစိတ်ထဲကပန်နေတယ်ပတ်စံကပြောမှားတာအခုကျွန်တော်ဒီဒုတိယတစ်ခုတရားကြည့်မယ်နော်ဒုတိယတစ်ခုတရားကြည့်မယ်အာယုံဆိုင်လိုက်မယ်ဆိုင်ပြီးတော့ user id 1ကအဲတော့ user id 1ဆိုတော့ဒီကိုတစ်ချက်သွားမယ်နေရှာတော့အောင်ဟောပြီနော်အောင်ဘာဖြစ်လို့ဒီမှာ user id 1လေနော်အောင်ကနေပြီးတော့ user ဆိုတဲ့ table ထဲမှာ user ဆိုတဲ့ table ကိုသွားမယ်ဒီ table ပေါ့ဟောပြီနော် user ဆိုတဲ့ table ထဲမှာ commutative id 2 user ဆိုတဲ့ table ထဲမှာရှိတဲ့ commutative id 2ဒီမှာလာပြီ2ဟောပြီနော်အဲ့မှာလာပြီးတော့ comment တစ်ခုပေးလိုက်တယ် great guy လို့ဒါဆိုရင်အောင်ကစူးစူးကို great guy လို့ပြောလိုက်တာပေါ့နော် okay incredible အဲ့ဒါမိတ်ဆွေသဘောပေါက်ပြီနော်သဘောပေါက်ဖြစ်ဖြစ်ချင်းလေးလားဟုတ်နော်အဲ့တော့ fashion ဆိုပြီးတော့အဲ့တော့ဒီမှာကျွန်တော်က relation တစ်ခုဖန်တီးရမယ် comment address relation တစ်ခုဖန်တီးမယ်အဲ့တော့ number 1ဘာမှမစဉ်းစားရမိတ်ဆွေကို comment address relation ကိုအရင်ဖန်တီးလိုက်မယ်ဘာ comment model ကိုပြင်လာပြီးတော့ public pubm ရှိ public function comment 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 bin comment တက်ပါဒီမှတ်တက်ကအရေးကြီးတယ်ဒီမှာ comment develop လို့ပြီးတဲ့မှတ်တက်က function မားရေးလို့ function အဲ့တော့ comment develop လို့မှတ်တက်ကအရေးကြီးတယ်ဆိုတော့ဘာကြောင့်လဲ hey prefix နဲ့တက်ထက်တဲ့တူပါဗျာဒီမှာ comment bin comment တက်ပါဆို prefix ရေးထားတော့မလားဒီမှာလဲ comment develop id comment develop type ရှေ့က type ရော id ရောရှေ့က comment develop နဲ့ဒီကောင်နဲ့စလုံးပေါင်းတက်ထက်တဲ့တင်ရမယ်အဲ့မှာကျွန်တော် polymorphic relation ဆိုပြီးချင်ကြရမယ်return digs na morph mock to ဘယ်လိုလဲဆိုတော့ကျွန်တော်က mock to ဘယ်လိုမှရေးကြရမလို့เนาะ polymorphic relation သုံးမယ်လို့ပြောတာ comment တွားကြတာเนาะ polymorphic relation သုံးမယ်လို့ပြောပြီးတော့ကျွန်တော်ကနောက်တစ်ဆင့်ကျတော့ data เนาะဒီ comment မှာတော့ကြည်ညာเนาะ comment model မှာနောက်တစ်ဆင့်ကျတော့ကျွန်တော်က comment ကိုဘယ်နေရာအတွက်ပေးနိုင်တာ哦ဘယ်နေရာအတွက်ပေးနိုင်တာတော့ချက်ပြချင်းကျွန်တော်က comment ပေးနိုင်နေရနှစ်နေရာရှိတယ် user အတွက်ပေးနိုင်တယ် comment အတွက်ပေးနိုင်တယ် oh sorry user အတွက်ပေးနိုင်တယ် post အတွက်ပေးနိုင်တယ်ဟုတ်မလား comment အတွက် comment ပေးရမှာပေါ့နော် user အတွက်ပေးနိုင်တယ် post အတွက်ပေးနိုင်တယ်အဲ့တော့ကျွန်တော် user အတွက်ပေးနိုင်ဆိုတော့ကျွန်တော် user တွေကိုတစ်ချက်သွားမယ် user model တွေသွားပြီးတော့မှပေးလာတဲ့ comment ကို user pub ric public function comments comment ဒီမှာကျွန်တော်က id one return this this ဆိုပြီးတော့ morph mock money ဆိုပြီးတော့ဘယ်မှာရှိမှာလဲကျွန်တော် mock money ကComment ကလာပြီးတော့ comment bin comment develop method မှာရှိမှာတော့เนาะ comment model ရဲ့အဲ့တော့ဒီမှာ comment လို့တစ်ချက်ညွှန်းတာကကျွန်တော်အခုဒီမှာ comment လို့ညွှန်းလိုက်တာက user အတွက်ရလာတဲ့ comment တွေကိုပဲသူရွေးထုတ်ပေးလိမ့်မယ်ဟုတ်ပြီနော်ဒီနေရာမှာတော့ကျွန်တော် comment ဆိုအားလုံးဖြစ်နေမှာပေါ့เนาะဒီနေရာကနေတော့အရင်ကဆိုကျွန်တော် comment ကိုယူခြင်းလဲဆို comment နေရာမှာ belong to ကိုပါလို့လည်းယူချလိုက် belong to money ဆိုရင်အများကြီးရလာမှာမလား comment တွေအဲ့လို comment တွေကျွန်တော်အခုက comment မှာ polymorphic ညင်ညာပြီးရင်အဲ့ polymorphic ကိုမှလှမ်းတုံးတာဒီဘက်ကနေပြီးတော့ကျွန်တော်က morph money နဲ့လှမ်းတုံးလိုက်တာmorph money ပြီး fashion ကိုအလုပ်ဖက် fashion ကိုကျွန်တော်ဒီမှာထည့်ပေးရမှာပါလေဆိုတော့ comment ရယ် comment တွေပဲဆိုပြီးတော့ကိုယ်ဘယ် model ကိုသုံးပါလဲအဲ့ဒီ model တွေကဘယ် method ကိုသုံးပါလဲအဲ့တော့ comment model တွေကမှ comment debug ဆိုတော့မှတ်တာ comment model တွေက comment debug ဆိုတော့ method ကိုသုံးပါလို့ချက်ပြောပြနေတာအဲ့တော့ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ hey လို့ cd id user id ရလာခဲ့ရင် raw get user ပြီးရင် user ရဲ့ id ရလာခဲ့ပြီဆိုရင်
being other genoa, so I mean command or be I may use an machine command error function being malaria, calibrate and a coupe being malaria. Dorothy user execute to USC a user AMA, USC a user AMA, a fine defines over your IDU jamme, a IDU function any person. Yeah, you know, any IDU might be user AMA or UMA. I go so you don't have user name you don't have to be on view. Okay, that's what you want. IDU 1 begin, IDU 1 begin. User IDU 1, see what I'm going to do. Command so you want to follow the user ID 2 so you buy back for the down. Yeah, and near my account. And I'm a user ID 1 at work, begin a command you don't have to plan on me. That's what you want. ဆိုတော့ဆိုင်းယူစီရဲ့ယူဇာရဲ့မှာဘာလောက်ခုံးလဲယူဇာရဲ့မှာကျွန်တော်ကွန်မန့်မတ်တာကိုလောက်ခုံးမယ်နော်အဲဆီယူအမ်ရဲ့ For each day, loop it by me, use area CO and a command. Emma Lavia Jawa, a goose over your yard, a command in the idea of a cozy quetto, yard at a cozy emma, see what the end of down, John Pieto, and really my library can. Good guy, okay, good guys, Rojawa, library can out of my Oshima can, no more can. Library can. အဲ့တော့မှာလာပြီးတော့good guy လို့ပြနေမှာပါကြောင့်လေ user 2မှာကြတော့good guy လို့ပြနေမှာပါကြောင့်လေဆိုတော့ကျွန်တော်တို့မှာ user 2ကနေပြီးတော့user 2ကိုဝမ်းကနေပြီးတော့good guy ဆိုရင်လမ်းပို့တာအတွက်မလားဟုတ်လားအဲ့အတွက်လည်း2အတွက် 2 ဆိုတော့ command ပဲ ID 2က user ID 2 ပဲလေနော်ဒီ user ID 2 ဘိုင်ပါကူလာဘိုင်ပါကူလာလမ်းပို့တာ good guy အဲကဲကျွန်တော်တို့ကယူဇာမလို့ခြင်းမယ်နောက်တစ်ခုကျွန်တော်ရှိရပေးရနေပြီကွာပို့စ်ခါလေးလည်းယူလို့ရတယ်ပို့စ်ဆိုရင်တော့ဒီမှာပို့စ်မှာပဲကျွန်တော်ကအာဘာမှမခက်ခဲဘူးယူဇာထဲမှာကျွန်တော်ရေးခဲ့လို့ပဲတစ်ထပ်ထဲပဲဒီမှာ copy ကူပြီးတော့ပို့စ်မှာလာရေးပြီလားပြီးရင်ကျွန်တော်ပို့စ် ID နဲ့ခေါ်ပြီးတော့ command ကိုထုတ်ယူရတယ်အဲဒီပို့စ်မှာရတာတဲ့ command ပေါ့ဒါကြောင့် တကယ် ဒီမှာကျွန်တော်ကအဲ့ဒီကွန်မန့်ကိုတော့အဲ့ဒီကွန်မန့်အမီယန်တီကွန်မန့်လို့မြည်ခင်ပါဆီရမီယန်ဒီကွန်မန့်ထားဆိုပြီးတော့ကွန်မန့်ထဲမှာပါဝင်လဲဆိုတော့ C1DID ကွန်တန့်ကိုယူမယ်ပြီးရင်တော့ခံ အဲ့တော့ဒီကအခုမိတ်ဆွေတို့အချင်းချင်းချင်းရမယ်အချင်းချင်းနားလည်အောင်ကြိုးစားရမယ်ချင်းချင်းနားလည်ရမယ်မိတ်ဆွေတို့ပြင်မဟုတ်ဘူးဒါတွေကဟိုဘယ်လိုလဲအဲ SQL raw SQL ကိုလည်းကောင်းကောင်းကျွမ်းကျင်ထားရမယ်နော် SQL ကွာတွေအသုံးပြုလို့လည်းကျွမ်းကျင်ထားရမယ်အရငကကျွန်တော် procedure တို့တုံးမှုတာတို့နောက် procedure တုံးမှုတာတို့foreign key တွေနဲ့ဒီပဲခြေသပြီးရဲ့အလုပ်လုပ်မှုတာတို့ဒါမှမဟုတ်ကျွန်တော်ဘာပြောလဲဆိုတာ
တခေါ်နဲ့မရစိတ်နဲ့မကြတဲ့အချိန်ကြီးကျင်မှာနောက်ပိုင်းကျရင်ကျွန်တော်ထားတယ်လက်တွေတုံပြီးတော့ project တွေတည်ဆောက်အောင်မှာတက်လို့မရဘူးမတက်မိဆွေလာရမယ်မတက်တဲ့အတိုင်းပဲပြီးလာရပဲတက်မှာပဲ PHP ကိုပြောင်းပြောင်းမအောင်လုပ်လုံးနေမှာကျေးဇူးများဒီမှာ1 for color 3 for color.org ပါ